မင်္ဂလာပါဒီနေ့ညကြင်းလေးပါမင်္ဂလာညကြင်းလေးပါရန်ကုန်မှာတော့ဒီမှာတော့မင်္ဂလာနေလေးကမှာຢာဒီ우루ကစူတထိုင်းလေးပေါ့မို့အောင်နေတယ်ပေါ့เนาะနေမရှိဘူးပေါ့တဲ့ဒီထူထိုင်းနေတာပေါ့ဒီညကနေကအမြောက်ပိုင်းမှာလည်းနေမုန်တိုင်းလေးပေါ့ eng la ba. Kao sel le ga app ba. Taw thait si do. Bottom app. Tom na jubai ram chaw do lo ba. Chan lo thu bottom app ko toa nei la ba. Auk ka ni apaw ko san tan nei la ba. Top down ma haw ba au. Apaw ka ni bi do. Di, bredit de ti awk ka ဒီအပလီဒရစ်သန့်တကူကာနေပြီးတော့အမိတ်ပြီးတယ်ပုံစံမျိုးでအောက်ခြေကကောင်းတဲ့ပေါ်ရဲ့သန့်ညက်ပုံ통အပ်လို့ခေါ်တဲ့ဂျီသူကိုအခြေခံတယ်ဂျီသူကနေပြီးတော့ဒီထောက်ခံတယ်ဒီထောက်ခံဘူဒါနေဖြစ်လာတယ်ကဲဆပါအဲ့ဒါလေးကိုကျွန်တော်ဒီညနေနေ့မှာကြောကြားလို့ပါတယ် 2015ခုနှစ်နိုဝင်ဘာလ30ရက်နေ့ပြီးတော့2020ခုနှစ်နိုဝင်ဘာလ30ရက်နေ့မှာကျွန်တော်ပြောချာတာလေးတွေကျွန်တော်တင်ပြထားတာလေးတွေကိုစုပေါင်းပြီးတော့ကျွန်တော်စစောရပါပဲလိုင်လေးလွှင့်มาပါလေပီရမီယာအနေနဲ့2015ခုနှစ်မှာဒီဆိတ်ဟီလ်တာဆိုတဲ့ဆိတ်ခူတာပေါ့နော်တောင်းလေးပို့ အရာရောအတလန်တိတ်တမောက်ပြားတဲ့မှာ UK နိုင်ငံစကော့တလန်နိုင်ငံမဟုတ်ဘူး။ဒီအပိုဆောတေးရနေပြီးတော့ရဟရဲ့နဲ့တော့あれဒီအတလန်တိတ်မြောက်အတလန်တိတ်တမောက်ပြားတဲ့မှာရှိတဲ့လူမြင်တဲ့ကြုံကူပါ။အဲ့ဒီကြုံမှာလူသူမရှိပါဘူး။အဲ့ဒီကြုံမှာမြို့ပြမရှိပါဘူး။တုံချီကကွဲရေးစနေအတွက်ထားတာလေကြုံမှာ မြန်မာလိုပြောရင်တော့အန်တီမိုင်ဆိုင်တုန်ပြစင်ပါတော့အဲဒါဒီပတ်သက်တဲ့ရေဒါထောက်လွှမ်းရေးနေပါနက္ခတနိုင်ငံကသူ့နိုင်ငံကနိုင်ငံရေးတွေကာကွယ်စနစ်တွေရေဒါစနစ်တွေကိုအီလိုနီမျိုးစုံပြီးနည်းသူအကာကွယ်လုထားတာတော့ဘာအဲဒီစကော့မားဒီကျွန်တော်တို့ဒီစကော့တလန်ရဲ့အင်ဗာနက်စ်ဟိုထိတ်ကနေပြီးတော့ UK မြေပုံရဲ့ မြောက်ဖြားအရှိမြောက်ပါတော့လာနေပြီတော स स ့ကျွန်တော်တို့ဒီရဟရင်တွေတော့လာကြောကျင်တယ်ကဒီဆွေဟရင်ကလိုရင်ပုဂ္ဂလိကရဟရင်မျိုးရှိပါဘူးအလစရာကောင်းတာကအဲ့ဒီဂျွန်းလေးကသမိုင်းမှာအလုံးအမတန်သမိုင်းရှိတဲ့ဂျွန်းလေးပါဟိုကြောက်ခဲ့လူသားတွေပေါ်ရတယ်ကနေသမိုင်းဆက်ဆက်မှာလူသားတွေအဲ့ဒီဂျွန်းလေးတွေကနေထိုင်ခဲ့ရတယ် ဒီတောင်ဆောင်တွေတောင်ဆောင်တွေမှာကြောက်တောင်တွေလို့ပြီတော့ဂူလေးတွေ ਨੇ လူတွေရှင်သန်ခဲ့ရတယ်။အဲ့ဒီလူတွေကအဲ့မှာရှိတဲ့ဒီငါးတွေ၊ပါးတွေပေါ့နော်။ဒီရေပေးစားတောက်ပြီးနေထိုင်ခဲ့ရတယ်။ဒီပမာိုင်းဝင်အမွေနှစ်တွေအများကြီးရှိပါသေးတယ်။အဲ့ဒီမှာမှာအဲ့ဒီကျွန်းလေးမှာရှိတဲ့ဒီငါးမိုင်ပတ်လာလောက်ရှိတဲ့ဒီကျွန်းလေးမှာအဲ့တောင်ထိမှာကလားတော့ Raiders အန်ရှိတာပါ။ အဲဒါ allocation စတဲ့ခုနဲ့ကျွန်တော်မန်ဒီစယ်မှာလုပ်နေနေတဲ့ refrigerator scan မှာရှိတဲ့အေးပိုမိစက်ကျွန်တော်တို့ပြင်နေတဲ့အခါမှာကျွန်တော်ရောက်သွားခဲ့တာပါကျွန်တော်အိမ်မှာတလာနေခဲ့ပါလိမ့်ဒီစကန်မှာတဆဆိုင်အဆိုးရွားဝန်တန်းလေးပုံနော်ကြားလုံရင်အပြင်လို့ရှိပါဘူးအရင်များမှာအရင်တောင်းလေးကိုကျွန်တော်တက်ခဲ့တယ်အမှတ်တရကျွန်တော်ရိုက်ထားတာပါအလောင်းတန်တရပါလိမ့် ဘာဝါရရှိကြနေတော့တမိုင်းရဲ့အမွေတွေဒီအများကြီးတွေ့ရပါလေလူတမိုင်းဆက်ဆက်မှာဒီမဖုံးပြောစမှုဒေါ်လာရေမပေါ်ခင်ကဗတိတိစနစ်တွေမပေါ်ခင်ကလူတွေနိုင်ငံတွေပြည်ရင်မပေါ်ခင်တဲ့အချိန်မှာလူတွေကဘလို့ဒီအရင်ကတည်းကပေါ့နော်နေတိုင်းကြည်ပြင်းခဲ့ရတယ်အရင်ကဥစုဖွဲ့လေးဖြစ်ခဲ့ရတဲ့တမိုင်းမွေနှစ်ပါဒါပေမဲ့အဲ့ဒီကျုံးကိုလည်းຫນွေရည်တာလာတဲ့အချိန်မှာစကော့တလန်ဆိုရ ानि ပြတော့သူရဲ့ဒီ ဒီတော့အလိုက်ဒီလွန်ငန်းစီဇန်အနေစီဇန်ပြီးတော့ဒီတူကီဘယ်လိုမျိုး package tower tourist season ဤတဲ့ထူပူတယ်လိုတည်ရပါလေ။အားလုံးအမြဲတမ်းတာယာလက်ကျွမ်းပါ။ဒီနေ့လေကောင်းလေသန့်လိုက်တခုကဒီ2020ဘောမိနစ်က November လာမှာយ៉ាងဒီကျွန်တော်ရဲ့ live တခုပါ Facebook live ကနေအပိုင်းလေးတွေကျွန်တော်ဖြတ်ပြပေါ့လိုက်တာပါ။အဲ့ဒီချိန်မှာလဲ data စိုင်းဆိုင်ကျွန်တော်တို့ဒီ Thanksgiving Myanmar US Ngan Myanmar Thanksgiving 86 Tagwa Zima Bodhi there Myanmar Thanksgiving ပြတဲ့ချိန်မှာ US Ngan ကတစ်ပတ်ပြညာရှင်ကြီးပြောတဲ့စကားလေးတွေမျှဝေပေးလိုက်တာပြီးတော့အဲ့ချိန်မှာလည်းရန်ကုန်မှာလည်းနှစ်တရရန်ကုန်ဒီဆင်းရဲဒုနဲ့ဆုံးတဲ့အကြောင်းလေးတွေပါတော့နည်းနည်းလေးတည်းပြောသွားတာပါ and using with isar yoga dependa hade lu pyo bare hop bare jano le maniga training top yan ma ti ya bare tharou training top yan mu ya daw di jano pyo thalu ba ma khan ma man nai ang wen di we ja de ka jaro ban ni ne patet pi di ngwe che transition ni a lo di clarity di low low a bare di ngwe che hle pyaw mu a chain baw myaw myaw saw a phit de chain ma di kai sa di a lo mu tasayan ban ni ne pa ma lu pyi no sign signal lo wa ma le ကျွန်တော်တို့ကကျွန်တော်တို့အဆောရကကိုပိုင်ပန်းမရှိပါဘူးကိုပိုင်ပန်းကိုပိုင်နေဟုတ်နေတဲ့အကောင့်မဟုတ်တဲ့ခါကြတော့ဒီတခြားဘဏ်တွေကိုကျွန်တော်တို့ကူးစာသွင်းရတဲ့ခါမှာဘာလို့ပဲဥပရိယာမှန်ကန်လေပျော်ပျော်ဓာတ်ရီအလုံးကြီးစစ်စစ်ရတာစီစေးရတာတွေမျိုးကြီးအပြောင်းလဲလို့ရတာလည်းရှိပါလေရတူအတွင်းမှာဘဏ်ကောင်းတခုကိုပတ်စံတန်နဲ့ချင်းဝင်လာတဲ့ဆရာနဲ့ငငမှာဒါအလွန်တရာရည်ကြီးတဲ့ကိစ္စတွေပါ ပြောကျင်လာကကျွန်တော်တို့တောင်ထိပ်ကိုတက်နေတယ်အခက်အခဲတွေရှိမှာပဲဖြည်းဖြည်းသွားမယ်ဒီလောက်သွားမယ်လုံရင်းတင်ပေါ့ခင်ရင်လောက်ပေါ့အရင်ကျမမှာမနစ်ကနိုယမာလာဒီ30ရည်နေမှာကျွန်တော်လိုက်ထဲမှာဒီပီလူမီယန်ဘုန်းနဲ့ပတ်သက်ပြီးတော့လေအရင်ကကျွန်တော်ပြောချထားတာရှိပါတယ်ကျွန်တော်ကိုယ်တိုင် UK နိုင်ငံမှာဝင်ထားတာပါပေါင်25နဲ့5ပေါင်ပေးရတယ်ဒီအစိုးရကပီလူမီယန်မဆီဗင်းသဘောပဲ ကူပဆန်ကုမဆူပဲနဲ့အဲ့ဒီ periodium bone တွေတွေထားပြီးဆိုရင်အစိုးရအတူမပေးပါဘူးကျွန်တော် UK ဆိုရတာဒါပေမဲ့ဒီနှစ်တခါတော့ lucky draw တွေအနေနဲ့ဒီ tip in me double ကျွန်တော်တို့ဂျင်နာကနောက်နောက်38နိုဝင်ဘာလတော့ကျွန်တော်ရဲ့ Facebook page တခုမှာကျွန်တော်ကြော်ထားတာ၄လေးအပိုင်းလေးနေနေဒီပြန်လဲ share with သူရှာလို့သင်ပေးလိုက်တာပါကျွန်တော်ဂျင်နာကကျွန်တော်တို့ဒီ bottom app download နေတာကျွန်တော်တို့ဒီ တောင်တေးကူတန်နေတာကျွန်တော်တို့ဒီခြားရဲကြီးလဲနေတာကျွန်တော်တို့ဒီမာဂျူရီမေလွန်ကြီးလဲနေပြီလဲနေပြီကျွန်တို့ရှင်ထေကူသွားနေတာအဲ့တော့ကျွန်တော်တို့သွားနေတဲ့ဒီအချိန်ဟုံးကိုတန်ဖို့တော်တော်နည်းမျိုးစုံနဲ့ကြိုးပါမှာပဲဘယ်လောက်ပဲကြိုးပန်းကြိုးစားဒါတည်းနဲ့ရာချိုးစားမှုတစ်ခုတွေနဲ့ကျွန်တော်တို့ပြည်သူတွေကြားရမှာစိတ်တက်ကြအောင်ပြည်သူတွေစိတ်အားငယ်သွားအောင်ပြည်သူတွေဒေါသတွေထွက်အောင်တို့လူတွေ တရားယုံကားနေပြီးတော့သုံးတဲ့ချက်တစ်ခုခြောက်ဖို့တို့ကြိုးစားတာမတရားယုံမှာပေါ ए, ့เนาะအဲမဲ့ဘလို့ကြောင့်နေပြီတို့ရွှေဆိုင်လိုက်တယ်ဆိုပြီးမဲလေဒါကျွန်တော်တို့တွေကိုနီးမျိုးစုံနဲ့ပလီပလာစိတ်ဒီသဘောထားတွေ꿰လဲဖို့ညင်ခုံကြဖို့အော်အော်စီဟာဒီအများကြီးရှိပါတယ်ဒါကျွန်တော်မိတ်ဆွေများကိုခြာပြခြင်းတာကလူတိုင်းလူတိုင်းရဲ့လောက်ရတွေကအငင်းပွားစရာရှိတဲ့အကမှာအဲ့ဒီအငင်းပွားစရာတွေရဲ့အခြေခံများကိုယူပြီးတော့ ကပြကတ်တိုက်ခတ်ရှင်နေလူတွေရအထုံးချပါလေအကောင်းဆုံးဥပမာတစ်ခုဟာမဆာရစ်ချ်ဆင်ပါမဆာရစ်ချ်ဆင်เนี่ยဒေါံဆန်း सू ជីเนี่ยအငင်းပွားမှုကိုအထုံးချပြီးတော့သူဟာမဆာရစ်ချ်ဆင်ကကိုသူ့လူဖြစ်အောင်စည်းရုံးနိုင်တယ်အနေထားမျိုးကျွန်တော်တို့တွေ့ရတယ်မဆာရစ်ချ်ဆင်ကလည်းအဲ့ဒီသူ့ပြွာကနေပြီးတော့သူ့နိုင်ငံသားတရားကိုလွန်ကျော်သွားနိုင်အောင်ချင့်ကပ်ပြီးတော့ တို့ပြင်နေတာ ਉਹ တွေ့ရတယ်အဲ့တော့သဘောရမတူတဲ့လူတွေဟာဟုတ်ပြောချင်တာကစင်တင်ဘယ်လောရတ်တခုကိုသူတို့လုံကြတော့မှာဆိုရင်ပေါ့နော်သူတို့เนี่ยသဘောရတူတာမတူတာမလိုဘူးအဲ့ဒီလူတယောက်ကိုသူတို့ကဒီတွေးခွဲတော့မယ်ဒီပြည့်ပြည့်လေးသူတို့ဒီပပလေးတွေနဲ့ပုတ်တော့မယ်ဆိုရင်အဲ့ဒီလူเนี่ยသဘောရမတိုက်ဆိုင်တဲ့လူတွေအလုံးကိုအသုံးချပြီးအဲ့ဒီလူတွေကတစ်ဆင့်သူတို့ဟာ ကျွန်တော်တို့ရှိနေတဲ့စီလုံးလုံ <laughs> <laughs> းမူနောက်လိုက်တွေပေါ့နော်သူ့လူကိုလူဖြစ်အောင်သူ့သူ့ပြိဒတ်ကိုပြိဒတ်ဖြစ်အောင်ဒီအရှိနီးတဲ့ကိုပပလေးတွေစီုံနေတာ2.80ရှိပါပြီ။ဒါကိုကျွန်တော်တို့အလုံးမြင်အောင်ကြိုးလိုပါလေ။လူသားဆိုတာဖယားမှမဟုတ်တာ။လူသားဆိုတာကိုကိုရဖယားမှမဟုတ်တာ။တပင်းလူသားည ຍາດຮາດເລືມາမဟုတ်တာອະຍາຍາກໍທົ່ວເຖິງနိုင်ໄດ້ລູມາမဟုတ်တာໂຕຈົບວ່າຍາတော့ພະຍາຟ້າมาမဟုတ်တာກະຍາມມາບໍໂຕຈົບວ່າຍາກະພະຍາໂຕໂຕໄດ້ອະນັນດະສັດຈາວາຣາຈີကိုມີຄຸນນະທັດກູໂມຄຸນນະທັດພັນດີໄດ້ພັນດີຊິນມາမဟုတ်ໂສລະຈິນາກະລູသားຜິດແດລູသားຫຼູသားມີບາດນະພາກະມືປွားລະບີ ဘလ <iday>, no ောက်ဘင် acceso acceso like, nice sprout, းရံမြောကြီးမြင့်တယ်ဖြစ်ဖြစ်ဘလောက်ဘေးတော်တယ်ဖြစ်ဖြစ်အမိအမှားနေ policy အမှားတို့စီမှာ policy ရေးရမမှားရင်လေ policy ရေးရချင့်ကပ်ပုံချိကံဒီမတူတာတွေရှိမှာပဲအဲ့လိုမတူနေတာရှိတဲ့နေရာမှာသဘောထားမတိုက်ဆိုင်တဲ့လူတွေသဘောထားမတူတဲ့လူတွေတချို့ကတော့အဲ့ဒီ policy ကြောင့်ကောင်းကျိုးရသွားပြီးတချို့ကတော့ဇိုးဇူးခံသွားတဲ့လူတွေမျိုးစုံရှိမှာပဲကျွန်တော်သွားကြည့်တဲ့သာယာတဲ့လူဗောင်းမှာလေ ဒီနေ့ဒီပြဿနာတွေသိနေကြပြီဒါကြောင့်ဒီအခင်းကျင်းတွေကိုကျွန်တော်အတတ်နိုင်ဆုံးရှင်းပြပေးနေတာအမေရိကန်သမ္မတရဲ့သဘောထားမေရိကန်သမ္မတဟောင်းရဲ့သဘောထားလက်ရှိသမ္မတရဲ့သဘောထားပြည်သူရဲ့သဘောထားပါတီရဲ့သဘောထားပါတီချင်းကဘုံသဘောထားဘဝပတ်ပါတီရဲ့ချင်းကဘုံသဘောထား UK ဝန်ကြီးချုပ်သဘောထား UK လေဘာတိုက်ခိုက်အောင်ပေါင်းဆောင်သဘောထားဘရစ်စ်ရဲ့သဘောထား UK နဲ့ EU ရဲ့သဘောထားဒီတခါ UK နဲ့ပြည်ထေသမ္မတရဲ့သဘောထား သူရဲ့နောက်ကြောင်းရာဇဝင်တွေဒါပြည့်စုံနိုင်ငံမှာရှိတဲ့ပြည့်ရင်းနိုင်ငံကြီးရဲ့သဘောထားဒါတွေအားလုံးဒီအများကြီးဒီအများကြီးရှိတယ်လीအဲ့တော့အဲ့ဒီနေရာမှာတို့တွေကသဘောထားမတူတာတွေကိုတို့နဲ့တို့တို့ဒီတို့နဲ့ဆန့်ကျင်တဲ့လူတွေရဲ့အဲ့ဒီသဘောထားမတူတဲ့လူတွေကိုရွေးချယ်ရှိစီတော်လောက်အောင်ရွေးချယ်မရှိပဲတော်လောက်အောင်စီရင်ပြီးတော့ မြိုလီဂျာလီဒီเนခွင့်ရီပြီးပြီတော့ဂျွန်ကြီးဂျွန်ငယ်များလုတ်ပြီးဒီတဘောသားတွေကိုအမျိုးမျိုး꿰ရအောင်ပြောကျင်နာကအစိမ့်စိမ့်အမွန်မွန်ဖြစ်အောင်ပြောကျင်နာကအာယောဒွာအနီမှုဇုန်ညစူးစမ်းမှာပဲစူးစမ်းတဲ့နေရာမှာတနင်္ဂနွေလုံးကိုဖမ်းပြီးထောင်လဲထဲလုလဲမဖြစ်နိုင်သလိုအားလုံးကိုလဲဒီပြင်းထန်မြို့တို့လုထတာမြို့လဲမဖြစ်နိုင်တဲ့အခါမှာလုတင်တဲ့လူကိုလုမလုတင်တဲ့လူတို့ကိုစိတ်ပဲ့ရေးအားစီယုံတို့ချို့လူကကြတော့ တရကူစားတရကူစားလုတ်ပြီးမယ်အဲ့ဒီအဖွဲ့စည်းတွေလူအဖွဲ့စည်းတွေလူတွေကိုကိုစားပြုပြီးလုတ်ခိုင်းတော့တာပြဆိုလိုချင်တာကအဲ့တာမျိုးတွေလုံနေတဲ့မျိုးတွေကိုမျိုးစုံထုတ်တဲ့အခါမှာဒါဒီကျွန်တော်တို့ရဲ့ကောင်းဆောင်တွေရဲ့ဒီတရားစီရင်စနစ်ကလည်းအဲ့ဒီတည်းကမဟာပြူဝမြောင်သူ့ဘဲရဲ့မဟာပြူဝမြောင်လုတ်ဆောင်တဲ့တစ်ခုပဲ သောဆောင်ရက်တစ်ခုပဲအဲ့တော့အမှန်တရားကိုလက်ခံတဲ့လူတိုင်းအရှိတရားကိုလက်ခံတဲ့လူတိုင်းတို့ကိုယ်တိုင်ယုံကြည်ပါတယ်ဆိုတဲ့နှသောရှစ်ဖွဲ့စည်းပုံအခြေခံဥပဒေရာနောက်ကြောက်ပြန်အေးမြူရလို့ပြောထားတယ်တို့ကိုယ်တိုင်အချက်မရှိပြောထားတယ်တို့ရေတို့ပြောပြောနေတယ်အသက်နဲ့လဲပြီးဆောက်ရှောက်မယ်ဆိုတဲ့ဥပဒေအရာကိုနိုင်ငံခေါင်းဆောင်တာဝန်ယူထားတဲ့လူတွေကိုနောက်ကြောက်ပြန်အေးအေးလို့မရပါဘူး အဲ့လိုအေး유လို့ရတဲ့န်းတာဆိုရင်တို့တွေကလည်းအေးပြန်ယူတာဒီအများကြီးဖြစ်နိုင်တာပဲလေသို့တော့လေနောက်ကြောက်ပြန်အေး유ခြင်းပဲအေး유ခြင်းတွေချူးလုံးခြင်းမရှိခြင်းမရှိခြင်းကဒါအရေးကြီးတယ်ပြောချင်တာကမုဟမ္မတ်မုဟမ္မတ်တန်တရားတွေကိုစွဆွဲလာပြီးဆိုရင် ඥා တတဲ့ဖြည့်ရှင်းမှုတရားစင်ရင်စစ်နေမရှိပဲနဲ့ ඥා တတဲ့ ඥා တတဲ့တရားခွင့်မရှိပဲနဲ့ပြည်သူတွေအများနာထောင်လိုက်တဲ့တရားခွင့်လည်းမဟုတ်ပဲနဲ့အခုလို sensitive alone ဖြစ်တဲ့ တနင်္ဂနွေလုပ်စိတ်ဝင်စားတကဘာလုံးဟာစိတ်ဝင်စားနေတဲ့တရုတ်ခွင့်များကိုမြျံ့မြတ်တာတာမှန်မှန်ကန်ကန်နဲ့အင်တာဗျူးခွင့်ပေးတာပြောဆိုခွင့်ပေးတာခြေပခွင့်ပေးတာပြောဆိုခွင့်ပေးတာဆက်သွယ်ခွင့်ပေးတာတွေမရှိပဲဉိုင်းခက်ကလို့ဘယင်းဒီခက်ကလို့အတင်းကျပ်ဖန်းကျင်တဲ့နေရာမှာဖန်းတာ ရုတ်တုတ်ဂျင်းတဲ့ချိန်မှာထုတ်သူတို့တက်သေးပြခြင်းနဲ့လူကိုပြဘယင်ဘယင်တွေရဲ့ဒီတမိုင်းကားတွေမှာဒီကိုရီးယားကားတွေမှာဘယင်တွေရဲ့တရားစီရင်စနစ်ပုံစံမျိုးနေတဲ့နေ၁၁ရာစုမှာလုတ်ပြနေခြင်းများဟာမိတိလောက်ရက်ကိုပဲလှုပ်လှုပ်မိတိဆုံးဖြတ်ချက်ကိုပဲခြားခြားကျွန်တော်တို့ရဲ့အကုန်ကောင်းကျိုးကြီးပဲစိုက်တာလုံလို့ရတယ်ပြောချင်တာကသူတို့လက်ကောက်แท้မှာ ยีหลูဖြစ်နေတဲ့လူတယောက်ကိုနိုင်တဲ့ซีนင်ပြောကျင်တာပြောနေတာเลิกကျင်တာยกနေတာยุติยุทธาทหัสาตะไม่ရှိတဲ့สภาวะญาณในเนี่ยပြောสูณีราမျိုးห่าဘယ်လိုပဲပြောๆตรุ้ยရဲ့เครดิตดิตรุ้ยရဲ့เตียางဝင်မှုดิตรุ้ยရဲ့กုံเดกขาดิตรุ้ยရဲ့บลิงกูเบ้ที่ไข่ပြီးတော့ကျွန်တော်တို့ดองาเยโกเบ้อถากูปิมาเบ้ nagye mu ri khan sa mu ri do chi da bo ma tia phan si tha da ma tia a chin thong de ma ma lut mlet mim mi a chin thong so da mim mi ye lut let saw pyo so mu so phya pain kuin de go kat tha tha la be da jaw di lockdown kala ri ma lockdown lote kaisa ka di kaisa de ne a myaji pii su le ga taw so ja da ya lockdown ne go ngai aso ya de ga a lom dan kaung de reason ma ne ka chanaw pyo so lo be ku set de lu tia ma ငါးဈေးဈေးုံရောက်ပြီဆိုရင်တော့အဲ့ဒါတည်အလုံးစံကောင်းရည်စီမဲဘယ်သူမှတော့ညင်းလို့မရဘူးတနင်္ဂနွေလုံးလော့ဒေါလုံးအောင်မှာအဲ့လိုမဟုတ်ဘဲနဲ့ကုစားမှုလူတရာမှာငါးရောက်လို့ဈေးုံရောက်တယ်အဲ့ဒီတဲမှာမှဒီဒီတက်ရောက်တော်အသက်မဆုံးရှုံးတဲ့ကိစ္စကိုလော့ဒေါလုံးခြင်းကိုဘယ်သူမှမလက်ခံမှာမဟုတ်ဘူးပြောချင်တာကយុត្តិយុត្តရှိတယ်យុត្តិဗေဒနီယာဒီရိဘေရှိတဲ့လောက်ဆောင်မှုများဘူးပဲပြည်သူကလက်ခံမှာပြောချင်တာကလူတိုင်းလူတိုင်းဟာဒန်းသူဆိုတဲ့အနေအထားမှာ ဒန်တုစဉ်းစားတတ်တယ်ဒန်တုသွေးခေါ်တတ်တယ်ဒန်တုယုံကြည်တတ်တယ်။ငါတယောက်ပဲသိတယ်ငါတယောက်ပဲတတ်တယ်။ဂျန်တဲ့လူတွေကငါ့လိုမသိဘူးငါ့လိုမတတ်ဘူး။ငါလိုမစဉ်းစားတတ်ဘူးဆိုတဲ့ငါရခေါ်ကိုအတ္တကြီးတဲ့ဝါရဟာဒါရအနာရှိစနေပေပရီတရစနေပေ။အဲ့ဒီပရီတရစနေကနေပြီးတော့ဆွေဆွေမျိုးဆက်ရိုင်ယားဘလတ်လို့ခေါ်တယ်။ဒီတော်ဝင်သားသမီးတွေကပဲဒီသွေးတွေကပဲ อันไหนกันอาณาโก่เสร็จพี่มิ้นศึกขันยามสูดิดาปริตริตั้อุสัมไพบินสนิบเปล่ดาทีนี้ดีนักงานมาสู้ยออิจฉาอัญญ์บัวหมู่ฤทธิ์ဖြစ်นี่ดาจโนไลท์ဒီมาเลยอะยาจีပြောပြပါမက်ဂင်ကိစ္စရိုင်ယာဘလတ်ဖြစ်တဲ့ဒီတိုင်းနိုင်ษาအငြိနေဒီနတ်ศึกခံမြဲဒီသူ့ရဲ့ခလီတိုင်းနိုင်ရဲ့မြီးဟာ တို့ရ ਾਇ ယာဘလတ်မှာတန်းစီပြီးတော့တော်ဝင်မင်းသားဖြစ်မဖြစ်ဆိုတဲ့ဘွေသူကနေပြတော့သူ့ရဲ့ချင်းရတော့မကန်ကနေအငင်းပွားမှုတွေဖြစ်ပြီးတော့သူ့ကိုသူ့ခလေးကိုအသာရံခွဲကြပါတယ်။ဘာညာဆိုပြီးတော့ကဘာကြီးမှာအင်တာဗျူးတွေပေးလိုက်တဲ့အတွက်ဒီတော်ဝင်နန်းတော်နေအင်္ဂလိပ်အင်္ဂလိပ်တွေရာဒီတော်ဝင်တော်ဝင်ရဲ့ဓလေတွေကိုချစ်နေတတ်တယ်ထောက်ခံတဲ့အင်္ဂလိပ်လူမျိုးတွေရဲ့အငင်းပွားစရာစကားလုံးတွေအများကြီးပေါ်လာ အပြီလို့လဲဆိုတော့သူကတော်ဝင်သွေးမှနန်းဆက်ခံလို့ရမှာအဲ့ဒီတော်ဝင်သွေးမှမှပဲအိရှိမင်းသားရဲ့သွေးမှနန်းဆက်သွေးခံလို့ရမှာလက်ရှိအိရှိမင်းသားဟာဟယ်ရီမော်ဗ်တူကူဝီလျံသူ့ဖေကလည်းအိရှိမင်းသားပဲရှိသေးတာဝီလျံကိုအကိုအကြီးကနန်းဘောရဆက်ခံရတာတခါဘုရင်မကြီးလက်ရှိရှိနေတဲ့အထွေသူ့ဖေကလည်းဘုရင်မဖြစ်တယ်ဘူး မပြည့်သေးတဲ့အခါကျတော့သူ့မိနေရအောင်စက်ကမဲ့ဝီလျံကိုရွေးတာပြီးဖြစ်တဲ့အတွက်ဝီလျံရဲ့သားသမီးတွေသားလေးတော်ဝင်သွေးမင်းသားဘဝခံရမှာမယ်။ဟယ်ရီရဲ့ကလေးတွေကမင်းသားဘဝမပေးထ ाया တော့မှာ။အဲဒါကိုမက်ဂန်ကအငင်းပွားနေတာ။ဒါသူ့ရှိတော့ကကြည့်ရင်မှန်နေ Go to be maze နေရဆန်ပြီးတဲ့ချိန်မှာဒီအရှင်မင်းသား Charles ကဘရင်ဖြစ်သွားပြီးဆိုရင်တော့သိကြတယ်။အဲ့ဒီချိန်ကျရင်ရှားရဲ့သားဖြစ်တဲ့အတွက်ဟယ်ရီကသား ရင်းရသားဖြစ်ရတဲ့အတွက်သူ့ရဲ့ခလီတွေကလင်းသားပွဲခံယူခွင့်ရှိတယ်ဒီနေရာမှာပပလေးနဲ့အငင်းပွားနေတာဒါဒီကိုလဲကျွန်တော်လိုက်နေမှာကျွန်တော်ရှင်းပြတယ်ပြောချင်တာကပရီဒရီရဲ့ပရီဒရီစနီရဲ့ပရီဒရီစနီရဲ့အမှုအချက်ကြီးနေပေါ့เนาะဟာတို့တော်ဝင်ဘလတ်မှာ ng တုတ်ကတိုင်းပြည်ကိုအုတ်ချိုးလိုရမယ်သူတို့ဒီမှာလဲကျွန်ပိုင်ရှင်ကြီးများဖြစ်မှာတိုင်းပြည်ကိုအုတ်ချိုးလိုရမယ် จุไพชินจีเมียတယောက်ပြီးနောက်တစ်ယောက်လာမယ်ဆိုတဲ့စနစ်မျိုးကနေသွာနေတာပရိသတ်ရဲ့စနစ်နဲ့အတူတူပဲအဲ့လိုစနစ်ကိုသွားတဲ့နေရမှာဒီစနစ်ကိုစန့်ကျင်တဲ့လူတွေကနှီးမျိုးစုံနဲ့စူးစမ်းနေတဲ့နေရမှာသဘောထားတူတာရှိမယ်မတူတာရှိမယ်ဒါပေမဲ့စူးစမ်းနေတာအတိုက်ခံလုပ်နေတာအမှန်ပဲဒီနေ့ဒီ ANDParty ကသာဒီစနစ်ကြီးကိုအဓိကပြောင်းလဲဖို့လုပ်နေတာ ANDParty ကသူပိုင်ရှင်ကြီးများရဲ့အဓိက သူတို့က and anybody ကသာဒီနိုင်ငံကိုအပြောင်းလဲလှုပ်ပြေးနိုင်တာဒီမိုဆင်သေးသေးကိုသွားမှာသူတို့ကိုတိုင်ယုံကြည်တဲ့အတွက်ဒီနေ့ AND party ကိုသူတို့ဒီအမျိုးတကြီးနဲ့လိုက်လံရှင်းလင်းနေတာပေါ့ဒါကိုကြည့်ခြင်းအားဖြင့်ဒီနိုင်ငံရဲ့အပြောင်းလဲသည်တော့ဆန်းစွစီဥဆောင်တော့ဒီမိုဆီဘတ်တော်သား AND party နဲ့ဒီဒီမိုကရေစီဘတ်တော်သားများ ဒီအံ့အားနဲ့ဒီနိုင်ငံဒီအပြောင်းလဲဖြစ်နေပြီဖြစ်လဲဖြစ်ခဲ့တယ်ဖြစ်လဲဖြစ်အောင်လှုပ်တော့မယ်ဆိုတာကိုသိတဲ့အတွက်သူ့ဘက်ကအညိုးတကြီးနဲ့ဆန့်ကျင်နေတာဗို့အဲ့တော့ဒီနိုင်ငံအပြောင်းလဲကိုတကယ်လှုပ်ပေးနိုင်တဲ့လူတွေကိုမိမိနဲ့သဘောထားမတူတာတစ်ခုလေးနေတယ်ပဲမိမိကိုတိုင်ကဆန့်ကျင်ပြောဆိုနေတယ်ဆိုရင်တစ်ဖက်ကကျုပ်ပိုင်းရှင်ကြီးများအကြိုက်ကျုပ်ပိုင်းရှင်ကြီးများကဖြစ်စေချင်တာကိုကိုကတစ်ဖက်နဲ့သောလကောင်တက်တေသောလကောင် パイアビドドルガオအခုရေလူကျင်သောလကောင်လုတ်ပြီးတလူမျိုးဖြစ်နေလေဆိုတာယနေ့ကျွန်တော်နိုင်ငံမှာရှိတဲ့ပြည်သူတွေကအလုံးသိနေပြီဆိုလိုရေနာကဒေါသန်စုကြီးရဲ့ဒီကိစ္စဒီတမတော်ဝန်ကြီးကိစ္စဒီတရားဥပဒေရာကြည့်မှန်ကုန်မမှန်ပါဘူးမတရားဆွဆွဲခံနေရတာမတရားဖန်စီခံနေရတာဒီနိုင်ငံကိုကောင်းဖို့အတွက်ပြည်သူတွေကောင်းဖို့အတွက်ဒီမိုဆီစနစ်နဲ့ဖက်ဒရယ်စနစ်ကိုသွားဖို့အတွက် လုံးပလို့တို့လိုခံစားနေရတာကျိုးကျိုးလေးပါတို့นี่လည်းကောင်းပဲတရားမတရားဖန်ဆီးခံနေရတဲ့လူများကိုချင်းမိအပါဝင်ဘုဒ္ဓနည်းအားကိုဖခါရငါကိုကိုကိုဇေယသောအပါဝင်တရားနေမကြီးမိသားမိသမီးများเจ้าသားများတကြွားလှောက်ရှားသူများနောက်နောက်ဆုံးညီချင်းပြည့်နေကလေးမျိုးက සේ ဝန္တံအမျိုးသမီးငယ်များ อ้าวอภาวินตรุติตรุยงจีหาสนิปี้ดูมะอั่วอุซ่องลုတ်ไปนี่เรื่อยๆไปเสร็จเนี่ยหาตึกรามเตียเอาขึ้นเนี่ยหาจุจินะกอยงจีได้แต่กอกอกอไม่ลုတ်อูสวยเลยกูโตตรุลาพั้นมาปะดูว่าซ่าล่ะกูมะเอ๋ไปลုတ်ดูเลย ပေါ့ပါအာနာဒီနေ့ညမှာအကူမြားအေးကိုဘာလို့လာဖမ်းတာလဲဘသူကစဖမ်းနေတာလဲတို့ဂျေနာကင고တဲကတို့စီမှာအခုတို့အငင်းပွားနေတဲ့ realist စီတို့ထုတ်ထားတာခင်ဗျတို့နစီမှာ release ကအဆင်သင့်ရှိပြီဒါဘယ်သူ့ကိုဖမ်းမယ်ဘယ်သူ့ကိုဖမ်းမယ်ဘယ်သူ့ကိုဖမ်းပေးဘယ်သူ့ကိုဖမ်းမယ်ဘယ်သူ့ကိုထောင်ထဲထည့်မယ်ဘယ်သူဒါဒီစနစ်တကျသူကနှစ်နှစ်ကျော်သုံးနှစ်ပြုစုပြုစုထားပြီးမှအဲ့ဒီညမှာအစီအစဉ်တကျ institution တစ်ခုလုံးကစနစ်တကျလူလလာလာလူလလာလာနော်ရင်းနှီးသူကိုလူလလာလာစိတ်ရောကိုပါပြူပေါင်းပြီးလိုက်လံဖမ်းစီတရားဆွဲဆိုပေးနေကြတာပဲ ဒါကြောင့်အဲ့ဒါကိုတကယ် red list ထုတ်ထားတဲ့လူတွေကတကယ်လိုက်လံဖမ်းဆီးပြီးတကယ်ရှင်းလင်းနေတာကိုလုံးဝမထောက်ပြပဲကျွန်တော်တို့ဘက်ကကြားတော့တိုင် young တွေကိုခူးကြောင်ခူးဝယ်နေစာပုံပြီး red list ကိစ္စကိုထောက်ပြနေတဲ့လူမျိုးကိုကျွန်တော်ကလာညီမောင်းတကူတောက်တကူထုထောက်ပြလိုက်တာကျွန်တော်တို့ကဒီမိုဒီစနစ်နဲ့နိုင်ငံကိုတိုးတက်ဖို့အတွက်နိုင်ငံမှာရှိတဲ့ ဘလို့ပြောမယ်ပြည်သူတွေကြားမာရေးပြည်သူတွေအလုတ်ကန်ပြည်သူတွေလမ်းမဆက်သွယ်ရေးအနိုင်ငံမှစီးပွားရေးရင်းနှီးမြှုပ်နှံမှုတွေနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေနိုင်ငံကြီးကိုအရှိန်အဟုန်နဲ့ဆက်လက်တိုးတက်ဖို့အတွက်အစီအစဉ်တွေဆွဲထားတယ်ပလန်တွေဆွဲထားတယ်လုပ်ငန်းစီရင်ဆွဲထားတယ်ပြည်သူတွေကိုချပြတယ်ပြည်သူကမဲပေးပြီးနောက်တစ်ဆင့်ကိုသွားတော့မယ့်အချိန်မှာအဲ့ဒီပြည်သူတွေအတွက်လုပ်ပေးနေတယ်ပလန်ချနေတယ်ဒီပြည်သူကိုယ်စားလှယ်များအချိန်မှာ အခုကတော့အဲ့ဒီလွန်ခဲ့တဲ့နှစ်၃နှစ်တည်းကအဲ့ဒီပြည်သူ့ကိုယ်စားလှယ်များကိုရဲ list ထုတ်ပြီ न न းဘလို့တားဆီးရမလဲဆိုတဲ့အစီအစဉ်များနဲ့နိုင်ငံတော်ကရရှိထားတဲ့ပတ်စံများနဲ့အတူအဲ့ဒီ institution ကိုအပုံချပြီးတော့စနေတကြားပြင်ဆင်ခဲ့တယ်ဆိုတာ၂၀၂၀နှစ်ကုနေဖေဗူလာ၁ရက်နေ့ဒုတိယပတ်၂၀၂၀နှစ်ကုနေဇန်နဝါရီလာ၃၀၃၁ရက်နေ့ညများမှတက္ကသင်ကလုံးအတိုင်းတာနဲ့တို့တို့ဒီ ကနော်ကွန်မန်လိုင်းဂျောင်းကနေဘလုံအမိတ်ဒီပေးလိုက်တယ်ဆိုတာအဲ့ဒီပေးလိုက်တဲ့ကာကန်ရှင်များကိုတိုင်တည်ပြီးသားပြောချင်တာကသမိုင်းဆိုတာမှန်မှန်ကန်ကန်လက်မြတ်တာတာပြန်လဲဖောက်ထိုးတို့နေကြရင်ဒါတွေအကုန်ပေါ်မှာဒီနေ့နာဇီရဲ့သမိုင်းဒီနေ့ဆာရန်ဟူစေးသမိုင်းဒီနေ့ဂဒါဖီသမိုင်းဘဒုသမိုင်းပဲဖြစ်ဖြစ် နောက်ရုပ်စားဆိုသမရဂျိုနာထွန့်ရယ်သမိုင်းသမရဂျိုးဘိုက်တိန်ရယ်သမိုင်းအကုတ်ပြောင်းပေါ်မှာဖြောက်လို့မရဘူးအဲ့ဒီရပိုင်းတွင်20ရက်တက္ကုနေ့ဇန်နဝါရီတစ်လလုံး2020တက္ကုနေ့နိုဝင်ဘာယူကနောက်ဘန်ဘော်ဒီလောက်ခဲ့တယ်ဘာဒီပြင်ဆင်ခဲ့တယ်ဘသူ့ကိုပြေးခဲ့တယ်အဲ့ဒီအတွင်းမှာရှိတဲ့လူတွေဘာဒီလောက်ခဲ့တယ်ဆိုတာပြောင်းပေါ်မှာပဲပြန်ပေါ်လို့ရအောင်လေညှတာတဲ့ investigation independent investigation တွေလောက်အောင်မှာပဲ โซลูจิน่าက쟤네တမလာဒေါ်နန်ထွန့်ဂျီရဲ့နောက်ဆုံးတည်းများမှာသူ့ရဲ့အင်ပယူတော့နဲ့သူ့ရဲ့လူတွေဘာတွေပြောခဲ့ရလဲဆိုတဲ့အမိုင်းကို쟤네လွှတ်တော်ကအသေးအစစုံစမ်းစစ်ဆေးလွှတ်တော်ကော်မတီတွေဖွဲ့ပြီးစ조사တဲ့အချိန်မှာအဲ့ဒီမှာရှိတဲ့လူတွေကငင်းစံကိုစ조사နေပြီ။မထူဖုံးလို့မမရတာ။เอดีเจကกูမပြောခဲ့ဘူးဆိုတော့กูไม่ป่าวဘူးဆိုရင်อะดาအရှင်းကြီးပဲလी။လေရှစ်ရှင်းနေတယ်တော့ ဂျိုဂျင်နာကဒီတမိုင်းနေအားလုံးဒီသူတို့ပြောခဲ့သမျှသူတို့စီစဉ်ခဲ့သမျှအားလုံးဒီမပေါ်တော့ဘူးလို့မထင်နေပေါ်မှာကဘာဒီသူရဒါဒီပေါ်ဦးမှာနောက်ရုပ်ဆာဆိုသူတို့သူတို့တွေမရှိတော့လဲသူတို့သားစဉ်မြေးဆက်အတစေးဒါတွေအကုန်ဖုံးလို့ရပါသူတို့မပေါွင့်ခြင်းနဲ့လူတွေ ਨੇ နေနေတာသူတို့ဘာလောက်ခဲ့တယ်သူတို့အသည့်ဆုံးမြင်ဆလဂျင်နာကတော့တောင်းနေတဲ့လမ်းကြောင်းကိုကနိုင်ငံတော်အတွေ့ဒီ၂၀၂၁ခုနှစ်မတိုင်ခင်တွေက နိုင်ငံတော်အတွက်ฉีดဲ့မယ်ပြောချင်တာကနိုင်ငံအရေးကိုကြည့်တာလားပုဂ္ဂိုလ်ရေးကိုကြည့်တာလားဆိုတဲ့နေရောင်ဒါကျွန်တော်စပြတာနိုင်ငံရေးနဲ့ပြည်သူ့ရေးကိုလုပ်နေတာလားကိုရရဲ့အာဏာရရှိရေးအတွက်နိုင်ငံမှာတွားနေတဲ့အနေထားတစ်ခုလုံးနိုင်ငံစည်းပွားရေးတစ်ခုလုံးနိုင်ငံထောက်ခံမှုတစ်ခုလုံးစစ်တပ်ကအာဏာသိမ်းရင်ကဘာကြီးကဆက်ကျင်မှာဒါလူတိုင်းသိပြီဒါဆက်ရှင်လာမှာလူတိုင်းသိပြီဒါ အင်းဆက်ရှင်ကိုကြောက်လို့လေသူတို့ကိုတိုင်းနှောင်းရှစ်ဥပဒေကိုပြူပြူပြဲတဲ့ပြဌာန်းပြီးတော့သမ္မတဦးသိန်းစိန်ကိုအဆိုရနေနဲ့ဒီမိုဒီအဆိုအားလှုပ်ပြီးတော့သမ္မတဒေါ်အောင်ဆန်းစုကြည်ကိုအတင်းကျပ်ထောင်ထဲရလှုပ်ပြီးတော့တခါလေဂျားပြက်ရွခဲ့သူတို့ကိုတိုင်းသိခဲ့ပြီးသားဒီတော့သူတို့စစ်တပ်ပြန်အာဏာသိမ်းရင်ဆက်ရှင်ဖြစ်မင်းဆက်ရှင်ဖြစ်ရင်ကမ္ဘာမှာယဉ်နည်းမျိုးနဲ့မှုတွေမလာဘူးတိုင်းပြည်ကမ္မောက်ကမ္မဖြစ်မင်းခဏတော့အထေကျုပ်လုံးငန်းလို့ လုံငန်းတွေအလောက်ထိခိုက်နေတယ်အဲ့ဒီချိန်ကြာရင်ပြည်သူတွေဒုက္ခရောက်မြဲအလုသမာဒုက္ခရောက်မြဲပြည်သူတွေဝင်ကိုရောက်မြဲပြည်တော့အခုလိုကိုဗစ်ကာလကြီးမှာအော်ကာဝဲဈေးတွေအခက်အခဲရှိနေပြည်သူတွေအများကြီးထိခိုက်တာသိပြီးသားတစ်ခလေးတောင်သိတဲ့ကိစ္စခလေးတောင်သိတဲ့ကိစ္စအဲ့ဒီအဲ့ဒီသိတဲ့ကိစ္စကိုပဲအတင်းအကျပ်ဘသူကမှမတောက်ထားပဲလုပ်ခဲ့တာဒါလေရှင်းရှင်းဤပုံနဲ့ဒါလေသမိုင်းမြတ်မသမိုင်းအဆင်မှန်တစ်ခုပဲ အဲ့ဒီအစစ်တစ်ခုကနေပြီးတော့ယနေ့ကျွန်တော်တို့နေဦးတော်လန်ရေးဟာပေါ်လာပြီးတော့အဲ့နေဦးတော်လန်ရေးဟာတောင်ထိတ်ကိုတက်ဖို့အတွက်ကျွန်တော်တို့ဒီတဆင့်ချင်းတဆင့်ချင်းတက်လာနေပြီးတက်လာနေတဲ့နေရာမှာသတ်ပုံးတစ်ချက်တခုပေါ့ကျွန်တော်တို့ဒီအဆင့်တစ်ခုကိုတကယ်ရောက်နေပြီးအဲ့ဒီအဆင့်တစ်ခုကိုရောက်နေတဲ့မိုင်းတစ်ခုကိုဖျက်နေတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေရဲ့ ကိုစင်းညုံမှုကတော့ဒီအပြင်းထန်ဒီမျိုးစုံနဲ့ထိုးနေအောင်ပါအဲ့ဒါကိုကျွန်တော်တို့ကအထူးတတိရှိဖို့ပဲလိုအပ်တာ editder ကမိုင်းစုပ်တစ်ခုဒီငွေတိုက်စာချုပ်အလွန်မတာအောင်မြင်네ပြုတ်တယ်မှရှိတဲ့ ठी ကိစ္စအလွန်မတာအောင်မြင်네ဟိုကြမ်းမာရေး ठी ကိစ္စအောင်မြင်네အများကြီးပေါ့ပြောစရာတွေနောက်တစ်ဆင့်ယူးယူလီဗာ 쟤네들비비들이모두가사용으로몰아라네.모두가사용으로몰아라네.모두가사용을전노화사모두가사용을도도얼루루삣라라.다고얼루루삣라라.쩨자쳔쳔네칸마맞디아မှုတွေအများများလာတဲ့칸마 ဗလုမာမခန်းစားနိုင်တော့ပဲလူတွေကပွန့်ထွက်ကုန်တာအဲဒီမတရားမှုတွေကလေသူတို့ဘက်ကဖန်တီးလိုက်တာပြောချင်တာကအမိမတိလူအုပ်ကြီးဗာကြီးညာကြီးပေါမျိုးစုံဖန်တီးတာဇနာပြသမားတွေကိုအတင်းကျက်လုပ်တာဒီပုံတော့အဲ့တော့သူတို့ထင်နေတာက ဟုတ်ကမှနည so ်းစနစ်ကအတွေ့အကြုံလေခေဟောင်းအတွေ့အကြုံလေဘယ်သူကလှုပ်ဆော်တယ်ဘယ်သူကမလှုပ်ဆော်ဘူးဘယ်သူကစီရင်နေတယ်ပြည်သူကတော့သူအလုပ်လုပ်နေတာပြည်သူကလှုပ်ဆော်တာပြည်သူကလှုပ်ဆော်နေတာပြည်သူကလှုပ်ပေးမဲ့လူကိုရှာနေတာလှုပ်ပေးနေတဲ့လူကိုတင်ပေးနေတာလှုပ်ဆော်ရမဘူးအလောအလောအမတန်ရှီလင်းလွယ်ကူတဲ့ ideological တော့သူတို့ရှင်းရှင်းလင်းလင်းမမြင်ဘဲနဲ့သူတို့အဲ့လိုမျိုးပြောနေတဲ့အတွေ့ကျွန်တော်တို့ကနိုင်တော့မှာပြည်သူကသူ့ဟာသူဖြစ်နေတာဘယ်သူမှမသွေးဆောင်တာမရှိဘူးဘယ်သူမှလှုပ်ဆောင်တာမရှိဘူးတတိယရှင်သူတို့ဘက်ကဂျုံကြီးဂျုံငယ်အုပ်စုများကိုလေသူတို့မဲခွဲခြေလိုက်ပါလားတတိယရှင်ဘယ်ဘသူ့ကိုမဲပေးမယ်လို့ထင်လို့လဲ တို့ごめんまいます。မနေ့ကအဲ့ဒီကိုရီးယားကားတွေကဒီဇက်ဝင်ကန်တခုလေးကိုပဲကျွန်တော်ရှင်းပြခြင်းတာ။เสียလိုက်ဘွအစ်အာကျွန်တော်ကအလှမ်းဝေးရေးเนี่ยလာတစ်ခါလာဒီရုပ်ရှင်မဟုတ်ပါဘူးကျွန်တော်ဇက်ဝင်ကန်တခုလေးကိုကျွန်တော်သုံးသပ်ပြခြင်းတာ။မြင်သားဘုံကောင်းလေးပေါ့နော်ဒီ ဘောရူကဒီအရှင်းမင်းသမီးလေးကဘယင်ဖြစ်နေပြီဦးစား lambda ဒါတင်းနီဆိုနာနောက်တစ်ပိုင်းတက်သွားမယ်အရှင်းမင်းမေယာအရှင်းမင်းသားပေါ့ဗျာဒါမဲ့မင်းကလေးညာစဝင်ကလည်းအမွှာကြီးအမောင်မောင်နမမွေးတယ်ဗျာအမောင်မောင်နမမကြီးတော့ဘေးအဲဒီချိန်မှာဒီအခကလေးမလေးရဲ့အဖေကအရှင်းမင်းသားသူ့အဖေကဘယင်ဒါမဲ့အမွှာမွေးရင်မင်းကလေးမွေးရင်ကုံတဆူတာတာဘယင်ခဲရလီသူကမင်းသားမကသူကညံဆက်ခံလို့ရတာဘူးအဲ့ဒါကြတော့ အမောအမွေရာတည့်တဲ့သားနဲ့ကမ္မလေးရဲ့အဖိုးပေါ့ကမ္မလေးအဖေရဲ့အမေရဲ့ဘိုးတတော်ရှည်အမတ်ကြီးပေါ့နော်။သူကသူကနန်းတွင်းမှာသူ့လူကို့လူနဲ့အာနာလူကြတာလေ။အဲ့တော့အရှင်မင်းသားကိုသမိပေးလိုက်တယ်ဗျာ။အဲ့သမိခဲရတာကြတော့အရှင်မင်းသမိဖြစ်တယ်။အဲ့တော့အရှင်မင်းသားဘယင်ဖြစ်ရင်သူ့သမိကဘယင်မဖြစ်ဘယင်မဖြစ်ရင်ဘယင်မပုံစံနဲ့သူကဩဇာလွှမ်းမိုးပြီးတော့ချဲလဲမယ်တိုင်းပြေဘူး။ဒါမျိုးတော့안နေတာ။အဲ့တော့အာနာချင်းစနစ်ပဲ။ အဲ့ဒီဂျေမာတူအဖိုးကတို့မိအရင်းမင်းကလေးကိုတတ်ခိုင်းတာတတ်ခိုင်းနေကြတော့ဖြွက်လိုက်တာဗောနော်ကောင်မလေးကအနားမေးမှာရပြီတော့အဲ့ဒီခလေးလေးပဲကြီးလာတယ်တယောက်မရှိတော့ဘူးဗောအမေကတယောက်ပဲကျန်တယ်ဒါမတည်းရတနည်းတစ်ချိန်ကြတော့အဲ့ဒီယောက်ျားလေးအစ်စစ်ကိုတို့ကတတ်လာပြီလေအခုကြောက်ဗောနော်ဒိဝါရခါကြတော့အဲ့အချိန်မှာအဲ့ဒီသူ့အမေအကူကစားမင်းသမီးအခုလက်ရှိမင်းသမီးကအခုဘရင်ဖြစ်နေပြီကောင်မလေးက เมนทมิก็อ้าဝင်ပြီးတော့ယောက်ျားဟန်ဆောင်ပြီးတော့သူ့အကူနေရတာကနေအင်းရှင်မင်းသားဖြစ်သွားတဲ့ဇာတ်လမ်းပါ။အဲ့တော့သူသူ့ကိုတတ်လိုက်တဲ့အချိန်မှာသူငငယ်တော့อ่ะသူသူကသူ့မတ်တ်လိုက်ပြည်တဲ့ခါကြတော့တတ်တယ်လို့မတ်တ်လိုက်ခါကြတော့နန်းတဲမှာပဲသူကဒီအောက်ချီအလုံနေသူလာဝိုင်းလုံနေရတဲ့အချိန်ပေါ့နော်။ပမာလူပြောရင်တော့ဒီအကူအရင်းကတော့မင်းသားဖြစ်နေပြီ။သူကကြတော့အောက်ချီมาပဲလှည့်လေသွားလာနေရတဲ့ခါမှာသူတွေ့ထားတဲ့កောင်လေးတယောက်อ่ะရင်းနေမင်းသားပေါ့။ ဆာလ <Sal> <laughs> ာမအ <Civ Indian> <alles> ဲ <rainforest> ့တ okay. ော့ဒါမကောင်မလေးအမေကအတိတူတူမျိုးရှိနေတယ်ဆိုတော့သူပဲလှုပ်ပစ်လိုက်တာပေါ့။အောင်ကြတော့ဟိုကောင်လေးတကယ်သေးသွားတော့သူတို့မျိုးအစားထိုးလိုက်တာပေါ့။ဒါမကောင်မလေးကအဲ့ဒီချိန်ကအတန်တန်ကြီးနေတယ်။သူနန်းတယ်နဲ့မပတ်သက်ချင်တော့ဘူး။သူ့မိဟားမရဘူး။နင့်ကိုသေးသွားပြီ။နေရနင့်ကိုနေရမှာအစားဝင်ရမယ်။အမွှားဘူးအမွှား။ရုပ်လေတူတယ်ပေါ့နော်။မလို့ချင်းလို့ချင်းနဲ့လောက်ခဲ့ရတာ။အဲ့တော့အဲ့ဒီကောင်မလေးနေငယ်ငယ်တော့ခင်ခဲ့တဲ့အဲ့ဒီမိန်းနာကောင်မလေးပေါ့နော်။မိန်းနာကောင်မလေးကကနာတော့မှ ဒီကမလီတို့ဒီအမွားကိုရှင်းခိုင်းတယ်ကမလီအဖိုးအရင်းကမလီအမေရဲ့အဖေအရင်းရဲ့လူယုံတော့တတ်တော်စားတတ်တော်စားမနာရပီရဒါမဲ့ယာဒူးအာနာအတွက်ဒီတတ်တော်စီအမတ်ကြီးက challenge လုပ်နေတဲ့အချိန်မှာသူရှင်းခိုင်းတဲ့လူသူသူအပြည့်ရှိတာမရှိတာမသိဘူးလိုက်ရှင်းရတာပဲလीကလေးကအဲ့ဒါငငယ်လေးက အဲ့ဒီကကလီမာလေးတယောက်ကိုအဲ့လိုရှင်းတဲ့အချိန်မှာတရင်ပေါက်ကြွားွားလို့ပေါ့နော်ရှင်းတဲ့အချိန်မှာသူ့အဖေသူ့တားရမလုပ်ပါနဲ့ဆိုတော့သူ့ဖေအိမ်လေးရှင်းလာတော့ကလီကသူ့ဖေကိုစိတ်နာသွားတယ်အဲ့ဒါမင်းသားပေါ့ဒါပေမဲ့အခုသူကြီးပြင်းလာတဲ့ခါမှာသူအရှင်မင်းသားတဲ့ပြန်ဆောင်တယ်သူမသိဘူးအာသူတိုးတနေကြင်ကောင်းမလေးဆိုတော့နောင်မှသူသိသွားတာပေါ့ဗျာဒါတို့တော့ဒါအခြေစဉ္လန်းလေးပေါ့အဲ့ဒီချိန်မှာ သူဖေ ਉਹ yeah, လ no, no, so so ဲသူနားလဲသူဖေအဲ့ကျမသူအဲ့ရှိမင်းနာနာကက်ချင်ပြီလေသူကောင်မလေးမသိသွားတဲ့ခါကျသူဖေကိုအကူကြီးပြန်တောင်းပါတော့ဗောသူအဖေမုန်းဝင်မယ်လေအဖေကလဲသူအမ်သူကဒီဘလမလိုပြောရင်တော့ကိုရန်တော်လိုလက်မရောက်ဖြစ်ပြီးမယ်လေအဲ့ဒီကောင်မလေးအဖေပြောရင်ဒါຢ ालत ရတာပဲလေဒါ contact ပဲလေကျွန်တော်မနေ့ကပြောသလိုအဲ့တော့သူအရှိမင်းနာနာမှာနေလို့ရတယ်အခုဆိုရင်လဲသူဘင်းပြစ်သွားတဲ့ချိန်မှာကောင်မလေးနာမှာနေကျွန်တော်ကောင်မလေးရဆာကျွန်းတော့ဘင်းရဆာကျွန်းတော့ပုံစံလဲသူအနာမှာသူဖေကိုပြောပြီး ຢາດຢູ່ຢູ່တော့ຫນင်းနေຢາບໍເອົາລະບ້ຽນເດບ້ຽນອັນແຫຼະແມງကလေးຫນໍ່ແມງຍင်းແດ່ແມງດາເດຢ່າງຢ່າງຕິດແດ່ດ <laughs> ັ່ງເມື່ອລູຈາກມາລະບໍ່ຕິດຢ່າງສອງແຫດໂຕໄຈຫນີໄປບໍຍາມາລູပြောວ່າເອມາຕູ້ພີ່ກະຕູ້ກໍປ ્યો ເດສະການຕະຄົນຈົນວ່າມຍໄວໄປຊິລະອາລະດີອະໃ້ວາຍມາມິມິມິຕາສູກະກເວຜູ້ອືດ້ວຍ မလူချင်းရဲ့အလုပ်တွေလည်းလုပ်နေရတယ်ဆိုတော့သူဖေဟာသူ့ကိုမင်းားလေပြီလားအခုပေါ့နော်အခုအနေသားကိုဆောလဂျေနာကကာနာပိပမင်းကစားကာနာသပိမာတောက်ဥသမိုင်းပရင်စနစ်ဆိုတာသူတို့ကိုစန့်ကျင်လာတယ်ဘယ်သူ့ကိုမှဆိုဘလောက် தி စာရှိတဲ့ தி စာကန်ဖြစ်ဖြစ်မိသားစုလိုက်ရှင်းတာတယောက်တည်းနေရှင်းတာမဟုတ်ဘူးဒီလူကိုရှင်း မိသားစုလက်ကိုသူကဆွေစဉ်မျိုးဆက်ရှင်းနေစနေရှိတယ်။အဲ့တော့ तू ဒီဒီတတ်တော်ရှင်အမတ်ကြီးမကောင်မန့်ဖြစ်လာတာ तू လုံးမို့။ तू လုံးဒီတတ်တော်ရှင်အမတ်ကြီးကဒီလူရှင်းဆိုသူရှင်းရမှာ။ तू မရှင်းရင်တတ်တော်ရှင်အမတ်ကြီးကသူ့ကိုရှင်းမယ်။ तू မိသားစုနဲ့သူ့သားကိုလည်းရှင်းမယ်။ तू မိမပါကိုလည်းရှင်းမယ်။အာကလေးတို့ကမင်းကိုမှရှင်းမှာ။မင်းအခုလိုအသက်ရှင်နေနိုင်ဖို့ကမင်းငါ့ကိုဘယ်တော့ပဲမုံမုံမင်းကသာကန္နာသစ်ပင်ဖြစ်တဲ့အတွက်ငါဒီငါမိသားစုကိုကာကွယ်ဖို့အတွက်အတ အမန္ဒီအမားတွေလောက်ကြည်ပါလားမပြောနဲ့အလားယန <must be S 1> ေ့ဖြစ်နေတဲ့ jsonwebtoken ကြီးများပဲအမန္ဒီအမားတွေမရှိဘူးအတားပါအမိတ်ပေးနိုင်တဲ့နေရာမှာမရှိတဲ့လူတွေအားလုံးဂျွန်ကြီးဂျွန်ငယ်များဟာဒီလိုပုံစံနဲ့ဒီစနစ်ကြီးကိုအဲ့လိုဖြန်တီးကြတာအဲ့ဒီထောက်တိုင်တွေကိုဖြန်တီးကြတာအဲ့ဒီထောက်တိုင်တွေကလေကနကျွန်တော်ပြောနေသလိုပဲ ပြေပြေရွှေရှင်ကြီးကိုလုတ်ပေးတယ်မလုတ်ရင်သူ့ပါခံရမှာဒါကြောင့်တို့ဒီအာရအောင်ဝိုက်ပြောနေကြအာရအောင်တော့ခံနေကြဆိုလိုချင်တာကအဲ့လိုအနေထားကနေပြီးတော့သူ့ဘက်ကဘယ်တော့ထိလုတ်ပေးလိုက်ပြီးတော့လုတ်နေတဲ့လူတွေဟာစနစ်ကနှစ်ခုပဲရှိတယ်တစ်ဖက်ကလူတွေကပြောနေပြီဆိုတဲ့ဒီလူတွေอ่ะဒီဘက်စနစ်ကလူတွေပဲအဲ့တော့ဒီလူတွေကမရှိဘဲ ਨੇ โยจนาကယနေ့ NUG မရှိဘဲ ਨੇ ။ဒီနေ့ဥဆောင်နေတဲ့ NUCC မရှိဘဲ ਨੇ ။ဒီနေ့ဥဆောင်နေတဲ့တိုင်းသားခေါင်းဆောင်တွေမရှိဘဲ ਨੇ ဒီလိုလိုင်းမပီးဘူးခင်ဗျာ။ဘာပြရအရပဲ။ဘာပြလို့လဲပြည်သူကိုပြည်သူအတောက်ခံထားရတဲ့လူတွေပြည်သူကနေဦးစားပေးနေတဲ့လူတွေဒီလူတွေကလည်းတောင်းတိတ်ကိုတွားဖို့အတွက်အနစ်90ရရှိခဲ့တဲ့အတင်ငန်းစာများကို ကြိုジナကတပတ်က behavior science လို့ပြောတယ်တပတ်ကလူတွေရဲ့အပြုအမူအမူအကျင့်အချိုးအကွေ့တွေအားလုံးကိုဘောရနဲ့ရင်းပြီးခဏဟာစာတွေမဟုတ်ဘူးနော်တက်စပေါ်မဟုတ်ဘူးတတ်တန်းစာအုံးမဟုတ်ဘူးဘောရနဲ့ရင်းပြီးတို့တွေအချိုးအကွေ့တွေမျိုးစုံခံနေရတာကိုမျိုးကိုနေလို့ဆိုထောင်ထဲမှာဘာလို့လဲကိုကြီးတို့တို့လောက်ခံနေရတာတို့ပဲအကူမရကြီးပေါ့အများကြီးပါ ကိုစာကနာရုဆိုပြောမိနေလဲဝင်လိုက်ထွက်လိုက်အူစီအမောအော်ရှင်မှာမနေ့ကကောင်းအောင်သူခရီးလာပါစီတို့လူပေါဆရာဦးငင်ဝင်တို့လိုဆရာဟန်ဒဝရီဝင်တို့လိုအမြာကြည့်ပါအမြာကြည့်ပါတို့တွေဟာဘဝနဲ့ယဉ်ပြီးတော့ခံစားခဲ့ရတာအဲ့ဒီတို့ရဲ့ခံစားခဲ့ရတဲ့အတွေ့အကြုံများကနေပြီးတော့အားနေခြင်းအာသာခြင်းများကနေပြီးတော့ ဒီစနေကြီးမှာတို့ဘယ်လိုလိက်လလိက်ဟာခဲ့တယ်ဘယ်လိုအားနေချက်တွေရှိခဲ့တယ်ဘယ်လိုတို့တွေအလုံးတွေအတွေ့ခွဲခံရရတယ်ဘယ်လိုပြုတ်ကွဲသွားတယ်ဆိုတော့တမိုင်းအဆက်ဆက်ခေအဆက်ဆက်ကကြုံခဲ့ရတဲ့အနေအထားများဆိုလိုချင်တာကဥဝင်ထိန်လို့လို့ပါဟုတ်ပါတယ်ဆိုလိုတာကမန္နေဘလို့ကြားတဲ့အတွေ့အကြုံကတခင်းခရင်ကောင်းဆောင်တွေကောင်းကောင်းသိတယ်ဒီအတွေ့အကြုံမျိုးတော့တို့ဘယ်ဖြစ်တတ်ခင် ညနေကသရဘဲကလူတွေပါလာမှဆိုတာကျွန်တော်တို့ဒီအတွက်ကြောင့်ရှိပီးသားဒိုနီလီကောင်မဲကျွန်တော်တို့ចောင်းသားခ្លីរី ABSDF ပြုတ်꽌ရဲကြတဲ့កိစ္សាဒီအတွက်ကြောင့်ក៏កោនရှိတာပေါ့ឯងတို့ကចောင်းသားកောင်းဆောင်លីកូមុឌី្សွန်တို့កូនាយအောင်တို့နောက်ကိုဒီအမေရိကအတရာ ው လေタリー ကရန်ကရန်ယူနဲ့ဗုဒ္ဓဘာသာ KNU ကိုွဲဘာတာ ड़ी အဲရမတ်တဲ့နယ်ရှားသောဆိုတဲ့အား ड़ी ကိုွဲဘာတာ ड़ी ကချင်သမိုင်းမှာလေပြည်သူ့စစ်ဆိုတဲ့ကချင်တွေခေါင်းဆောင်ဆိုတဲ့ခရင်တွေရှမ်းသမိုင်းမှာလေပြည်သူ့စစ်ဆိုတဲ့ရှမ်းတွေအများကြီးပါဒီည90သမိုင်းမှာဘလို့အစိမ့်စိမ့်အမွန်မွား ड़ी ဖြစ်ခဲ့တယ်ဆိုတာဒီခေါင်းဆောင်ပုံချုပ်စေထင်းတို့ဆိုရင်လေသူတို့ကိုယ်တိုင်ထောင်းနေမှာဘလို့နေခဲ့ရသလဲရန်ခေါင်းဆောင်တွေကချင်ခေါင်းဆောင်တွေရခိုင်ခေါင်းဆောင်တွေ မုံကောင်းဆောင်လေဦးတန်ဟန်တာတို့ဘိုးဝချင်းခရက်ကညင်းနီကောင်းဆောင်လေသူဒီလကောင်ပဲပြည်တွင်းမှာရှိတဲ့လူပောင်သက်ပါတီဒါဒိတ်ဒိတ်ကျဲပါတီပါလူပောင်သက်ပါတီဆိုတ <laughs> ာတမိုင်းနေရှိတဲ့တောင်းသားပါတီတောင်းသားပါတီအစ်စ်လူပောင်သက်ပါတီဆိုတာကက်ဆက်ဆက်မှာဘေကုံမမယောရ شە ပဲဘေကုံမမတော်မတော်ဘူးအများရန်သူတို့ဒီမှန်မှန်ကန်ကန်နဲ့ဒီ တို့မာဂျင်ကြီးများကိုအများရန်ဆက်ကျင်ခဲ့တဲ့ပပိုင်းချင်းရှိတဲ့ပါတီပါ။ဒါကွန်မူးသူစံတို့စာထောင်ခဲ့တာနောက်ပိုင်းကျတော့လူတွေအစစ်အစ်ပြောင်းလဲသွားတာပေါ့။ပြီးတော့တိုင်းသာအမျိုးသမီးတွေအမျိုးသမီးမြန်မာနိုင်ငံအမျိုးသမီးအဖွဲ့အဖွဲ့ချုပ်ဒီဗျူ LP အပါဝင်အများကြီးပါ။နောက်ရှမ်းရှမ်းအမျိုးသမီးများဒီတိုင်းသာအဖွဲ့အစည်းတွေကနေပြီးတော့ license to rape တွေထုတ်ခဲ့တာတွေခရင်အမျိုးသမီးအဖွဲ့ချုပ်တွေကဘာတွေထုတ်ခဲ့တာအများကြီးမှာအများကြီးပါဗျာ။ အနှစ်90ကျောင်းရ86နောက်ပိုင်းအနှစ်30ကျော်အလုံးစံကော်ဖီတဲ့အတွေ့အကြုံကြီးသူတွေကတော့ပြည်တွင်းမှာနေနေရတာသူတို့မှာကျုံခဲ့တဲ့အတွေ့အကြုံတွေအများကြီးကနေပြီးတော့ညှိနှိုင်းတိုင်ပင်ပြီးသူတို့ဒီသမိုင်းတစ်ခုကိုတစ်ဆစ်ပြီးတစ်ဆစ်တက်ဖို့တွေ့တောင်ထိပ်ကိုတက်ဖို့တွေ့စူးစမ်းနေကြတာပါဒီတည်းမမတချွာလှူရှားတဲ့အဖွဲတွေလောက်သူတို့လူဘောเนาะဒီဥပဒေရေးတာကျွမ်းကျင်တဲ့လူတွေကော အများကြီးပါအများကြီးပါလူတိုင်းလူတိုင်းဟာနီးမျိုးစုံ ਨੇ 調査နေကြတာပါနီးမျိုးစုံ ਨੇ ပြောဆိုကြတာပါပြည်သားတခုကဒီတောင်ထိပ်စီတို့ကျွန်တော်တို့တက်နေတဲ့လမ်းကြောင်းမှာကျွန်တော်တို့ဘက်ကဒီလိုစီးလုံးမှုတွေများလာလေကျွန်တော်တို့ဘက်ကအောင်မြင်မှုတွေများလာလေသူတို့ဘက်ကနီးမျိုးစုံ ਨੇ ဒါကိုတားဆီးဖို့ကြိုးစားมาအမှန်တရားပဲအဲ့တော့ကျွန်တော်တို့သွားနေတဲ့လမ်းကြောင်းဒီ တောင့်တကိုသွားမှာရောက်တော့တက်နေပြီ။ခြာရကြီးလဲနေသလိုပဲမာဂျူရီမီးလုံးကြီးလဲနေလိုပဲ။နောက်ပြီးတော့လှိုင်းတွေလှိုင်းတွေတလိုက်မိတလိုက်လာနေမှာပဲ။ပင်းနီရာကပဒိုမာအယောဒါမ်ကြီးဘူး။အမရနေတာအပြည့်နေတာ။အဲ့ဒီပြည့်နေတဲ့လူတွေကိုကျွန်တော်တို့က မကူညီနိုင်ဘူးအမှုစားမဆင်နိုင်ဘူးဘောပေးမပေးနိုင်ဘူးသမီးမကြွေးနိုင်လို့ပြဿနာတက်နေတာ Eddie တို့ကဘာမှမီးစ조사ပေးနေရတာဒီနေရာမှာကျွန်တော်ပြောသလိုဒီလူတွေအားလုံးဘားတို့တလောက်များနေတာလေဘသူကမှပြီလူတိုင်းကဖြစ်ချင်းနေတာဘားတို့လည်းဖြစ်ချင်းနေကြတာလေ ကျုံကြဲရတဲ့အားရမှုကြည်ပြီးတော့ထပ်ပြီးမကြုံကျင်တော့တာကျိုးစနေကအလိုဘလုနီးနေမှဒီဆိုင်လုံးကြီးကိုတားလို့မရတော့ဘူးတားတဲ့လူကျိုးမှာဒီမုန်တိုင်းကိုဝင်တားတဲ့လူမုန်တိုင်းရဲ့ရိုက်ခတ်မှုတန်ကိုခံရတော့မှာအဲ့လိုလေ ซ่าอုံในตะเดเตยทาบิบิคุณตรุก็ตะเดเตะอะสินโจตอวาบิอะจีทวาเนจีทวาเนบิบามาลุเปียวยินปัวเนบิซาดูปัวเนบิซาดูปัวเนดาบาลุปัวเนดาเลลุดายคันเนยาบาลุลุดายคันเนยาเลพอทอกปะซะโลเวเลเลตะกาวก็มะชูวาอูอะซาเลกะกาวก็มะซาอูเซเลอะสิเมยาอู နိုင်ငံမှာရှိတဲ့ဆေးတွေအကုန်လုံးအတုတွေဖြစ်နေတယ်။အများစုအဲ့ဒီအတုတွေစားပြီးစားပြီးတော့လူတွေအလုံးဆေးတွေပြီးပြီးတော့အသက်တွေဒုက္ခရီ။လူတိုင်းလူတိုင်းရောဂါတွေဖြစ်နေပြီ။ဆေးဂျူတွေးတိုးနှလုံးကင်စာတွေအသေးတမင်းစားရေးတော့လူတိုင်းဖြစ်နေပြီ။လူတိုင်းခံစားနေရတာ။အဲ့ဒီထဲမှာမှာ တင်လိုက်တဲ့ပညာတွေမမမှတ်တော့လို့မရဘူး။ဘာဖြစ်လို့လဲ?ကိုကိုကိုမေကိုသေးပြီးဘွားရိုက်ဘာတက်လဲဘာမှမတက်ဘူး။ဘာဒီတင်လိုက်မှန်လဲမသိဘူး။မှတ်လဲမမှတ်မိဘူး။ဒီနေ့စာမွေးပြီးအိစာတွေအကုန်လုံးတောင်းပြောင်းရောက်သွားပြီ။တောင်းပြောင်းသွားပြီ။အဲ့တော့ဒီ၃၄၄ဆိုတဲ့တက်ကူတက်တဲ့အချိန်ပဲကုန်တာဘာမှမတက်ဘူး။ဘယ်យ៉ាងမှအကောင်မရှိဘူး။အမြင်နဲ့အဆုပ်တွေသွားရတယ်။ အမြဲတမ်းသူများနိုင်ငံမှာမတုံးတော့တဲ့အမိုက်တွေသူများနိုင်ငံအမိုက်ကားတွေသူများနိုင်ငံလှစ်ပြေးတာတွေအမိုက်တွေသူများနိုင်ငံဂျပန်ကလှစ်ပြေးတာတွေအမိုက်ပေါ်วะအမိုက်တွေဘာဖြစ်လို့ဒီလိုเสียရวะကျွန်တော်ကိုယ်နဲ့အဲ့ဒါကိုဝယ်ပြီးယောက်မူတာဘူးကျွန်တော်တော့ဘာမှပြည်မှာယောက်တာမဟုတ်ပါဘူးဂျပန်ကအမိုက်တွေကိုကျွန်တော်ဖိလစ်ပင်းမှာသွားယောက်မူတယ်တင်မောသားပေါ်ကအမိုက်တွေလမ်းမေးမှာသက်ကောက်ထားတာတခုမှဝယ်လာတာမရှိလမ်းမေးမှာကောက်လာတာအဲ့ဒီအမိုက်တွေ दुनिया နိုင်ငံအမှိုက်ပုံတွေကိုတွုံးနေရတာ दुनिया မသုံးတဲ့အကြတွေကိုတွုံးနေရတာ दुनिया မတင်တဲ့ပညာရေးစနစ်တွေကိုသင်နေရတာဘုဒ္ဓဘာသာခေတ်ကခေတ်မမီတော့တဲ့တင်းညှိုးတန်းနေအယားရကလူတိုင်းနဲ့ဆိုင်နေတဲ့ခါမှာလူဒီကမျက်ကံလာအဲ့တော့ပြောင်းလဲဖို့အချိန်ကျပြီဆိုလိုလူဒီက အလိုလိုဖြစ်လာတာအဲ့ဒီအလိုလိုဖြစ်နေတာကနေပြီးတော့ကိုယ့်ကိုဥဆောင်ပေးနိုင်တဲ့လူတွေကိုဖြားတော့တာဥဆောင်ပေးနိုင်တဲ့လူတွေကိုကုညီတော့တာဥဆောင်ပေးနိုင်တဲ့လူတွေကိုပတ်စံတောင်းရင်လည်းပေးတော့တာအဲ့ဒါကိုလူတွေကအဲ့လိုပေးမှန်းသိလို့ဝိသမဗမာတွေက Facebook Facebook Page တွေထောင်းပြီးတော့ပတ်စံနေလိမ်စားကုန်တာပြည်သူကမှားကြီးမှားကြီးတော့မသိတော့ဘူးလှုပ်ပေးမယ်ဆိုရင်ပတ်စံလှုပ်ဖို့အစဉ်သဖြင့်ပေးမယ်ဆိုရင်လည်းပေးမယ်ဟိပဲ ဘယ်သူ့အတွက်လဲပေးမှာပဲငါတို့တော်လိုက်အတွက်ဆိုဘာအပြည့်ပြည့်ပေးမဲ့လူကြီးပဲရှင်းနေတယ်အဲ့ဒီအလုံးကိုဒီ moment တန်တစ်ခုလုံးကိုကြီးလိုက်ရင်လူတိုင်းလူတိုင်းကချွေးနဲ့စာခင်များကိုပေးစံတဗျာပေးဖို့ဆိုတာလွယ်တာမဟုတ်ဘူးဘာလို့လူတွေလေလောက်တဏ္ဍာရာရှိပေးနေတာလဲဘာဖြစ်လို့လဲနိုင်ချိန်နေပြီကြောက်ချိန်နေပြီဘယ်သူ့လောက်ပေးမလဲအဖွဲထောင်မလားပေးတယ်မှန်ဤမိုင်းမီးတိဒါကြောင့် ကျွန်တော်ပြောနေကျွန်တော်အမြဲတည်းသတိပြေးတယ်သတိထားပါငွေကြီးပြေးအဲ့ဒါကိုတို့ရောက်ထောင်ပြန်တော့မဟုတ်တော့ပြည်သူတွေကဘလို့လူတိုင်းနဲ ई, ့ဆန်နေတာပြောရဲချင်းမပြောရဲချင်းနေပဲဆိုင်းတာပြီးတော့ရှူတာနောက်ခုကိုကျွန်တော်မနေ့ကတင်ပြတယ်လို့တင်ပြပြီးတော့မနေ့ကအားလဲကတင်းကြိုင်းမကအကောသူများနိုင်ငံအမှိုက်တွေဗျာကိုတိုင်းဝယ်လာတာဂျပန်ပြန်နေအကူတိတယ်အမှိုက်လမ်းမေးမှာပြစ်ထားတဲ့အမှိုက်သူများမသိလို့နေအမှိုက် ภูมิล้านနိုင်ငံမှာ10နှစ်15နှစ်အကုန်တဘိုးပါလားမသိသွေးပါလားမသိခဏလို့ပိုးပါလားမသိအဲ့ဒီပစ္စည်းတွေကိုတခါあれတူးတခါရံကိုရောက်လာပြီးဈေးတွေဖျမ်းပြီးတော့အဟုတ်ချက်ပြီးတုံးနေကြတယ်ဘွားအဆုပ်တွေအဲ့လုံးနမ်းနဲ့ကျိုးနေတယ်ဘွားကနည်းကျွန်တော်ပြည်သူတွေကသိလာတဲ့အခါမှာလောက်ပြိမဲ့လူတွေကိုရှားတော့တာပေါ့အာကိုတော့တာပေါ့ 超看到啦啵！大超安尼滴波滴波啦啦，大超都用只下来讲上波啦啦，大超唐山书记说啦波啦啦，唐山书记说啦，阿是讲假嘞个？他讲我实实在在对比哒，不像我上打澳山乌拉咩，是不是？乌拉伊铁苗啦，冇拉乌，冇拉咯！澳山书记，阿咪来澳山书记，澳山大米，嘿，澳山大米，所以讲我最近呢，嘿，是不是咯？伊啲客家个。 ဒဲ့တဲ့နေကိုတော့အဲ့ဒီအခေတ်ကာလအောင်ဆန်းကိုမြီခဲ့တဲ့တကယ့်အသက်ကြီးရွယ်အိုတွေအောင်ဆန်းသမီးကိုမြင်ရင်လှလာကြတဲ့လူတွေအများကြီးဒုနဲ့ဒေအောင်ဆန်းရဲ့ legacy လို့ခေါ်တာပေါ့အောင်ဆန်းရဲ့ legacy ကိုရထားတဲ့အောင်ဆန်းသမီးတွေးတပ္ပသူမှရိုက်လို့မရဘူးဘသူမှချိုးဖျက်လို့မင်းရဘူးဒါသူ legacy လူတောင်းရတာလဲလက်ဂစီကိုလူယူလို့ကိုမရဘူးတမိုင်းကဆုံးပြတ်ထားတာနိုင်ငံကဆုံးပြတ်ထားတာတို့ဂျနာကကျွန်တော်လဲပြောတင်တာကြီးပြောတာပဲဒေါ်အောင်ဆန်းစုကြည်ကိုဒါပေမဲ့ဒီလက်ဂစီကိုကျွန်တော်ကိုတိုင်လက်ခံနေကျွန်တော်ကိုတိုင်ရုံချင်ဒါအမှန်တရားခင်ဗျာကျွန်တော်မြန်မာနိုင်ငံမှာမွေးဖွားလာတဲ့မြန်မာနိုင်ငံသားမှန်ရင် အောင်ဆန်းကိုမချစ်တဲ့လူမရှိဘူးဘာဖြစ်လို့တမိုင်းကသင်တာတော့တိုင်းသားလည်းအတူတူပါအောင်ဆန်းသလားကိစ္စအောင်ဆန်းရုပ်ထုကိစ္စသက်သက်နော်ဒါကတိုင်းသားတွေကမတရားလို့だမဲ့ယင်ထဲမှာသိပြီးသားလက်ခံပြီးသားအောင်ဆန်းကိုသင်တာဘူးဒါလူမျိုးကြီးနဲ့လည်းမဆိုင်ဘူးခင်ဗျသူခိတ္တုကာလမှာတကယ်ပေါ်ခဲ့တာဘူးဒါတမိုင်းကိုအဲ့တော့အောင်ဆန်းရဲ့ legacy ကိုရတယ်ဒီအောင်ဆန်းစုကြီးဆိုတာအောင်ဆန်းသမီးအဲ့ဒါမှကံကောင်းတာကသူ့ဖိနေတရုပ်လေးဖြစ်နေတာ သူရပြုံမှုနေစိုးပုံတွေစီလုံးမှုတွေညံ့ညော့မှုတွေကြోးနေတာကအဲ့လိုမျိုးဘာဖြစ်လို့ဖြစ်ရလဲပြည်သူတွေကသူတို့ခံစားနေရတာခင်ဗျာဒါဟီရိုကိုယ်ကွယ်တာမဟုတ်ဘူးလောက်ပြီးမဲ့လူမှမရှိတာတပတ်ကအရင်ခဏချပြီးတော့လူတွေအရက်တွေပူလာတယ်လူတွေပိန်လီလာတယ်ကျွန်တော်ပြောပြနေသူပဲနေမှာရှိတဲ့ကလေးတွေကနိုင်ငံသားမဟုတ်တော့ဘူးလားပိန်လီစားတော့မဲတူးချက်နေတာ မယုံမရှိနဲ့အလွန်အမင်းရှိတဲ့နေမှာရှိတဲ့ခလေးတွေကရန်ကုန်မြို့ရောက်လာတဲ့ခါကျရှင်တူတာတာဘယ်မှာတူရေအောင်ပြောင်းသွားတယ်။ဒါအများကြီးကိုတွေ့တွေ့ဘူးတယ်။ဗာဘီလိုလေပေတူးချစ်နေအောင်နေခဲ့တဲ့ဘုရားဆင်းရဲတဲ့ဘုရားရန်ကုန်ရောက်တဲ့ခါကျတော့ခလေးတွေကမိပသားကောင်းကောင်းမဝင်မှရေချိုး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 ဆက်ပြိုင်တိုက်တိုက်5 6လခါကျတော့အသွေးရောက်တစ်ခါလည်းပြောင်းသွားလား။ဘာလို့သူတို့ဘုရားမှာနေခဲ့ရတာ ဒါမ um, ja ok ok, e ဲအဲ့ဒီခလေးတွေကလည်းအဲ့ဒီရန်ကုန်မှာရတဲ့ခလေးတွေမြို့အခုညီမြို့ရောက်ကိုရအောင်มาတပ်နိုင်ငံလုံးမှာဖြစ်နေတာ네တွေမှာကိုဖြစ်နေတာမင်းစက်တွေမှာဖြစ်နေတာအဲ့လိုမတရားဘူးမျောင်းများစွာကိုလူတွေခံစားနေရတာအဲ့ဒီခံစားချက်ကနေဘယ်သူကမှသွေးထိုးတာမရှိဘူးဘယ်သူကမှသွေးထိုးတာမရှိဘူးဘယ်သူကမြောက်ပိတာမယ်သူ့အရင်နှဲကကိုအလိုလိုဖြစ်လာတာအလိုလိုအားကိုးတာတို့ရှင်လာတို့မရှိတော့ရေးတော့ဘီ အရေ by by built, also, no ာ့ရော့အန္တရီပဲရော့အန္တရီပဲတို့မရှိတော့ရပြီ။ဖပီလိုလေ။တို့ကိုတို့ကိုဖေရှားနိုင်မဲ့ငိမ့်ညမ်းတဲ့ဤငါတောက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရငိမ့်ညမ်းစွာဖေရှားလို့ရမယ်နီ။နိုင်ငံတော်အာဏာကိုတဲသွေးထက်တန်ယုံမှုတစ်စက်မှမဖြစ်ပဲနီ။ပြောင်းလဲလို့ရမယ်နီ။ နိုင <im> ်ငံတွေကလည်းအကြမ်းဖက်ပဲငြိမ်းချမ်းရေးလမ်းစဉ်ဂန္ဒီငြိမ်းချမ်းရေးလမ်းစဉ်မာတင်လူသာကင်းရဲ့ငြိမ်းချမ်းရေးလမ်းစဉ်နဲ့နိုင်ငံတော်အာဏာကိုဒီမိုဆီ transition ကိုအေးအေးဆေးဆေးရောင်းမဲ့နီးဖြစ်တယ်မဲပေးကြတာအဲ့ဒီမဲကလည်းသူတို့ကိုရှင်ပြန်နိုင်တဲ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ Unity Party ကိုမဲပေးကြတာဒါကြောင့်တကဘာလုံကထောက်ခံခဲ့တာငြိမ်းချမ်းရေးကိုပြည်သူတွေကရွေးချယ်လိုက်တာအဲ့ဒီငြိမ်းချမ်းရေးကိုဖြတ်စည်းပလိုက်တာ ရင်ငိမ်းချမ်းရေးကိုငြိမ်းချမ်းပြေဆိုးနေတာကိုဆန့်ကျင်ပဲမငြိမ်းမချမ်းတော့နှီးရင်နဲ့လောက်ခဲ့တာတို့တွေပဲဆโลဂျင်နာကကျွန်တော်တို့ရဲ့အတွေးတွေကျွန်တော်တို့ရဲ့အခွန်တွေကျွန်တော်တို့ရဲ့ဘဝတွေကျွန်တော်တို့ရဲ့ဇာမာရေးတွေကျွန်တော်တို့ရဲ့စီးပွားရေးရပိုင်ခွင့်တွေအလုပ်တမအခွင့်ရေးရပိုင်ခွင့်တွေ အကုံလုံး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 နောက်ဆုံးတားသိမီရရှိခွင့်နေအားစနောက်ဆုံးလူတွေရလူခွေအားလုံးလူ lambda အားလုံးပိုင်ဆိုင်မှုအားလုံးကူခြေချိုးဖြစည်းပလိုက်တာဒီနေ့မြန်မာနိုင်ငံကရှေ့ကနေတွားပြီးတော့အရှေ့တောင်အရှေ့မှ အောင်ကြအောင်ကြနေတဲ့ဘဝကနေအရှိတောင်အရှအကိုကြော်လွားဖို့ယုံထားဖို့စူးစမ်းနေတာကိုတခါတရရိုက်ချိုးပလိုက်တာအဲ့ဒီရလက်ကပါလေသူ့တို့တစုပဲကြီးပွားမယ်ချမ်းသာမယ်သူတို့ဂျွန်ကြီးဂျွန်ငယ်တွေပဲအာလိုထင်သေးနေတဲ့လောက်ပဲဆိုရဲတကက်အတာရီတကက်အတမာရီဒါကြောင်ကျွန်တော်ပြည်သူများဟာမောင်တဲ့ကိုဆက်တက်နေပြီးတက်လေတက်မှာမရရအောင်အဲ့ဒီ himone taung thait ga ma a mye song taung thait ma shi de aidi democracy pan dai federal democracy ni ko ma ya ya aun yu ma aidi alan ko ma ya ya aun yu ma tha a lung so pyat tar da chon so pyat tar da mho bu pye du de a lung so pyat tar da a da de a lung ma le ba set ne pyaw ni tar da mho bu hlan kwe yin min sai ku yin ma pyaw ba bu lu de ya tot pyan mho u ji de ti chin de pe chin ni da lu de ya lu chin ni da ဘာမမဲစီးပါမယ်အကောက်တွေပိတ်ပါမယ်ဆိုတော့လဲပေးချင်နေတာလောက်ပါအောင်လောက်ပါအောင်ကုကြည့်ပါအောင်ကျမတို့ပေးချင်နေလှူချင်နေတယ်ဘာလို့လဲလှူမရမှာကို့လူတွေထမင်းကျွေးရမှာလေကို့လူတွေဒီလိုမျိုးအိုးစားတွေစင်ရမှာလေဒါတော့ချမ်းအေးနေတဲ့ချိန်မှာထမင်းတွေကျွေးရမှာလေဈေးတွေတိုက်ရမှာလေလူတွေကရင်နဲ့မနေအောင်ခံစားနေရတာဒါကြဒနေ့ကျွန်တော်တို့သွားနေတဲ့တောင်ထိပ်ရောက်ကိုရောက် ရောက်လူလဲနေနေပြီအားလုံးအတင်းဟပါပြည့်ပြဘဝရုံကြည်ပါတခါတော့ရုံကြည်ပြေးလိုက်ပါဒီတော်လန်ရေးကိုဒီတခါဘဝမှာအောဆိုင်လက်ဂစီနဲ့မြန်မာနိုင်ငံဆိုရဲ့လက်ဂစီနဲ့ရုံကြည်ပြေးကြပါကျွန်တော်တို့အောင်ပွဲကိုဆန်းကုန်လာနိုင်တယ်အဲ့လားအားလုံးဒီပြည်သူအားလုံးရဲ့ဂတိပြည်သူဂတိပါပြည်သူအုပ်ချုပ်ရေးနဲ့ပြည်သူဂတိကိုရအောင်ယူပြေးပါ ယူဘဘယ်လဲနီးမျိုးစုံ ਨੇ စုံစမ်းနေကြမှာပဲကမာကြီးကလည်းနီးမျိုးစုံ ਨੇ တို့နိုင်တဲ့ဘက်ကနေစုံစမ်းပြေးနေမှာပဲမပြေးရင်လည်းပြေးအောင်ကျွန်တော်တို့ကတောင်းဆိုယူမှာပဲကျွန်တော်တို့နားချယူမှာပဲကျွန်တော်တို့စီရင်ယူမှာပဲအားကြောဒီနေ့ကျွန်တော်ရဲ့တောင်းထိတ်ဆိုတဲ့ကျွန်တော်ကိုယ်တိုင်တက်ခဲ့တဲ့တောင်းလေးတစ်ခုကိုချပြလိုက်တာ ရအောင်တိုင်းပါနိုင်လဲနိုင်ပါကျွန်တော်တို့ပြည်သူတွေအောင်ပွဲတွေအများကြီးလာမင်းကြိုးချင်းစရာတွေအများကြီးကြားရမှာပါပြည်သူတွေရဲ့မေတ္တာ campaign တွေပြည်သူတွေရဲ့စည်းရုံးမှုတွေအနစ်နာခံမှုတွေငွေကြီးကြီးတွေအလဟသမဖြစ်ပါဘူးကမ္ဘာမှာမြန်မာ့ហេလို့ကြွေးကြော်နိုင်မင်းနေ့ရောက်နေပါပြီ ပြတ်တန်းစာကိုအစ်စ်များကိုရေးဆွဲနေပါပြီကဘာသမိုင်းမှာဒါပေမဲ့လေဘာလာဝဲလှုပ်လှကျွန်တော်တို့ရဲ့ဒီမတရားခေါင်းဆောင်တွေကိုလှုပ်ဖို့ဘယ်လိုပဲလှုပ်လှပါကျွန်တော်တို့အပက်ပဲအမြဲတမ်းအာသာချက်တွေရမယ်ကျွန်တော်တို့အတွက်ကိုပဲတွန်းအားဖြစ်စေမင်းကျွန်တော်တို့အောင်ပွဲကိုပဲကျွန်တော်မငနေကပြောသူလိုဘူစာချက်တွေလိုနဲ့အားစည်းတွေအာတိုးစည်းတွေဖြစ်စေမင်းကျွန်တော်တို့အတွက်အာတိုးစည်းတွေကြီးပါပဲ tonil game di omicron le ko le towa le omicron ko le edi omicron virus bug le mye chin bi pya sau chi ja ba athu piu sai ba chano ru di ko aku ku lu ya ba le ko ko ku ga kwe lu ya ba le ko ko ku athu piu sai ba atat nai so master pe ja ba master ba master ba la se ba ka ko khwa ni bi ba athu jam ma ye ku sai ja ba lo pyo ja lo yin ဂျီရဘနာဂုနာယပါမြေငိုင်လင်းနေပါဘီအာလုံးမင်္ဂလာပါဂျေဆူမြားကြီးတင်ပါတယ်မင်္ဂလာပါမင်္ဂလာပါကျွန်တော်တို့ပြည်သူတွေကိုယ့်အုပ်ကိုယ်စိုက်ပါကျွန်တော်တို့မှာပြကျွန်တော်တို့ပြည်သူအဆောအရှိပါတယ်ပြည်သူအဆောရကအချိန်တိုင်းအာလုံးကြီးညာပြီးမှာပါဒီဂျာမန်ကြီးပတ်တတ်တာမင်္ဂလာပါတပည်ပန်းနဲ့တကယ်ကိုချူဝါမှာပါအာလုံးပါ